ဒီအချက်တွေကြောင့်အမေရိကန်မှာရာသက်ပတ်အင်ကားနေထိုင်တာခေတ်စားလာတယ်။အမေရိကန်နိုင်ငံရဲ့65ရာခိုင်နှုန်းလောက်ကကိုပိုင်အင်နဲ့နေထိုင်ကြပါတယ်။အမေရိကန်အများစုကအာရှသားတွေလိုကိုပိုင်အင်တလုံးပိုင်ဆိုင်မှုအရန်စိတ်တယ်မပြင်းပြပေမဲ့ကိုပိုင်အင်နဲ့နေနိုင်ဖို့ကအမေရိကန်တွေအတွက်လုံယုံလုံစင်တစ်ခုလိုဖြစ်လာခဲ့ပါတယ်။ဒါပေမဲ့နောက်ပိုင်းနှစ်တွေမှာရာသက်ပတ်အင်ငှားရဲ့နေထိုင်ခြင်းကအမေရိကန်မှာခေတ်စားလာခဲ့ပါတယ်။ကိုပိုင်အင်ဝန်နိုင်တဲ့သူတော်တော်များများကတော့အင်ငှားပြီးနေထိုင်ဖို့ကိုပဲရွေးချယ်လာကြပါတယ်။ဒီနေ့ဗီဒီယိုထဲမှာတော့ဘာကြောင့်အမေရိကန်မှာရာသက်ပတ်အင်ငှားနေထိုင်တာခေတ်စားလာရတယ်လဲဆိုတာနဲ့ပတ်သက်ပြီးဆွေးနွေးသွားမှာဖြစ်လို့ဗီဒီယိုထဲမှာအတူတူကြည့်လိုက်ကြရအောင်ပါပရိသတ်ကြီးတို့ရေ။တရားဝင်အချက်လက်တွေအရအမေရိကန်တနိုင်ငံလုံးရဲ့အိမ်ပိုင်ဆိုင်မှုနှုန်းက60ရာခိုင်နှုန်းအထက်မှာရှိပါတယ်။အိမ်ပိုင်ရှိတဲ့သူတွေကအိမ်ငှားနေထိုင်သူတွေထက်တစ်လောက်ကိုပြန်မြှောက်ဝင်ဝင်နှစ်ဆလောက်ပိုများကြပေမဲ့မကြသေးခင်ကလိလချက်အသစ်တွေအရအမေရိကန်မှာအိမ်ငှားနေထိုင်သူတွေဇက်တိုက်တိုးလာကြောင်းသိရပါတယ်။အရင်ဆုံးအမေရိကန်ပြည်ထောင်စုရဲ့အတိုးနှုန်းကိုကြည့်ကြည့်ရအောင်ပါ။2022ခုနှစ်မှာ US ဗဟိုဘဏ်ကအတိုးနှုန်းတွေကိုမြင့်တင်ခဲ့ပြီးအပေါင်ခံနှုန်းထားတွေကိုလိုက်နာခဲ့ပါတယ်။နှစ်30ချင်းွေအတွက်ဒေသဆိုင်ရာနှုန်းထားတွေက2022ခုနှစ်မှာ300ခိုင်နှုန်းကနေ2024အစောပိုင်းမှာ900ခိုင်နှုန်းအထိမြင့်တက်ခဲ့ပါတယ်။အိမ်ချမ်းမြေဈေးကွက်ကဒီအကျိုးဆက်တွေကိုအခမ်းအနားဆုံးဖြစ်ပြီးချင်းွေနှုန်းထားတိုးလာခြင်းကအိမ်ဝယ်တဲ့သူတွေအတွက်ပြန်ဆက်ရမယ့်ဝန်ထုပ်ဝန်ပိုးကိုတိုးလာစေပါတယ်။ဥပမာအဖြစ်ပြန်မြအိမ်ဈေးနှုန်းဒေါ်လာ4သိန်းအတွက်နှစ်30ချင်းွေနှုန်းထား300ခိုင်နှုန်းကနေ900ခိုင်နှုန်းထိတိုးလာတဲ့အခါလစဉ်ပြန်ဆက်ရမယ့်ပမာဏကဒေါ်လာ800နီးပါးအထိများလာပါတယ်။ငွေကြေးဖောင်းပွားလာတဲ့ခေတ်ကြီးထဲမှာဒီငွေပမာဏကတာမန်လူတန်းစားတွေကိုတိတိတသားတက်ရောက်မှုရှိလာပါတယ်။အမေရိကန်အင်အားဈေးကွက်မှာလည်းငွေကြေးအတက်အကျများနေကြောင်းတွေ့ရပါတယ်။အဓိကအကြောင်းရင်းကတော့အမေရိကန်မှာနှစ်ရှည်နေထိုင်မှုအင်အားမလုံလောက်တာကြောင့်ဖြစ်ပါတယ်။တစ်ချိန်တည်းမှာပဲအတိုးနှုန်းတွေမှာမြင့်တက်လာတဲ့အခါမှာအင်ရှင်မြေရှင်တွေကရောင်းချဖို့တွန်းဆုတ်လာကြပြီး US အင်အားဈေးကွက်မှာရောင်းလိုအားနဲ့ဝယ်လိုအားမညီမျှမှုတွေပိုဆိုးလာပါတယ်။အိမ်ဝယ်ဖို့စီစဉ်နေတဲ့သူတွေအတွက်လည်းမြင့်မားလာတဲ့ဈေးနှုန်းနဲ့အတိုးနှုန်းတွေကအခက်အခဲတစ်ခုဖြစ်လာပါတယ်။ဗီဒီယိုလေးကိုဆက်မကြည့်ခင်မှာအခုလိုစိတ်ဝင်စားစရာအကြောင်းအရာတွေကိုအမြဲတင်ဆက်နေတဲ့ကျွန်တော်ရဲ့ Talk Entertainment Channel လေးကို Like and Subscribe လေးလုပ်ထားကြဖို့ဖိတ်ခေါ်လိုက်ပါရနော်။ American Inchem အသင်းရဲ့ခမန်းချက်အရာ American ပြည်တော်စုမှာအင်တလုံးဝင်ယူနိုင်ဖို့လိုအပ်တဲ့ဝင်ငွေပမာဏကနိုင်ငံသားတွေရဲ့နှစ်စဉ်ပြန်မြောက်ဝင်ငွေထက်ပိုများနေပါတယ်။ဒါကြောင့်အိမ်ငှားနေထိုင်ဖို့ကလူအများစုအတွက်တစ်ခုတည်းသောရွေးချယ်မှုဖြစ်လာပါတယ်။2024ခုနှစ်အမေရိကန်စစ်တမ်းကောက်ယူချက်တွေအရဖြစ်ဆိုသူရဲ့20ရာခိုင်နှုန်းလောက်ကသူတို့ကိုသူတို့တသက်တာငှားရနေထိုင်သူတွေအဖြစ်ခံယူထားကြပြီးဒီလူဦးရေက2023ခုနှစ်ကထက် 1.3 ဆပိုများလာပါတယ်။အိမ်ငှားနေထိုင်သူတွေကအလုံးနဲ့အားလက်ချင်းကိုပိုပြီးမျှတအဆင်ပြေစေတာနဲ့လက်တွေကြကြထည့်သွင်းစဉ်းစားချက်တွေကြောင့်အိမ်ငှားဈေးကွက်ကပိုအလုပ်ဖြစ်လာပါတယ်။နောက်ထပ်စိတ်ဝင်စားစရာကောင်းတာကအိမ်ဝယ်နိုင်တဲ့သူတွေကတော့အိမ်ငှားနေထိုင်ဖို့ကိုရွေးချယ်လာကြပါတယ်။The Wall Street Journal ရဲ့အစီရင်ခံစာအရအမေရိကန်ပြည်ထောင်စုမှာတစ်နှစ်ဝင်ငွေဒေါ်လာ100,000ကျော်ရှိတဲ့အိမ်ငှားနေထိုင်သူပေါင်း4,400ကျော်ရှိပြီး2018ခုနှစ်ကထက်၄ဆပိုများလာပါတယ်။တစ်နှစ်ဝင်ငွေဒေါ်လာ200,000ကျော်ဝန်းကျင်ရှိတဲ့အိမ်ငှားတွေကလည်းလွန်ခဲ့တဲ့ဆယ်စုနှစ်တွေအတွင်းတိုးလာခဲ့ပါတယ်။ Reuters ပြည်နယ်မှာတိုက်ခန်းတစ်ခန်းငှားဖို့အတွက်တစ်လောက်ကိုဒေါ်လာ3,200ဝန်းကျင်ကျတင်ကြောင်းသိရပါတယ်။ဒီလိုအဆောက်အုံတွေကရေကူးကန်ပတ်ဝန်းကျင်ပြီးအစ်စ်မြင့်ဝန်ဆောင်မှုတွေရှိတဲ့ပြင်အချက်အချာကျတဲ့နေရာလေးရနိုင်ကြောင်းသိရပါတယ်။အင်္ဂါနေထိုင်တာနဲ့ပတ်သက်လို့အမှုဆောင်အရာရှိတယောက်ကိုမေးမြန်းတဲ့အခါမှာတော့သူကလစဉ်ငွေကြေးသုံးစွဲမှုနဲ့အင်အားလိုအပ်ချက်တွေကိုဖြည့်ဆည်းဖို့ပို့ပြီးတော့စိတ်ဝင်စားကြောင်းပြောပြပါရယ်။လောလောဆယ်မှာတော့အမေရိကန်နိုင်ငံကလူလက်တန်းစားအများစုကအင်္ဂါနေရတာကိုပို့ပြီးတော့သဘောကျကြပါရယ်။ဂျော်ဂျီယာနိုင်ငံကတရိတ်ဆန်ကုသရေးမှာအလုပ်လုပ်နေတဲ့အလစ်ရှားနဲ့သူမရဲ့ခင်မတော်ကလည်းတစ်နှစ်ကိုဒေါ်လာ132,000ဝန်းကျင်ဝင်ငွေရှိပြီးတော့ဒီပမာဏကဒေသအတွင်းမှာအင်ဝယ်ဖို့အတွက်တင့်တော်တဲ့ပမာဏဖြစ်ပေမဲ့သူတို့ကတော့လစဉ်ဒေါ်လာ2,000နဲ့တိုက်ခန်းငှားနေဖို့ကိုပဲရွေးချယ်ခဲ့ကြပါတယ်။အယ်လီရှာကအိမ်ဝယ်ဖို့တတ်နိုင်ပေမဲ့အိမ်ယာချင်းငွေယူရခြင်းကသူတို့ရဲ့ငွေကြေးလွတ်လပ်မှုနဲ့ဘဝအည်အသွေးကိုညှော့နှင်းစေတာကြောင့်ဖြစ်တယ်လို့ပြောပါတယ်။ဟာဘက်တက္ကသိုလ်ရဲ့လေ့လာချက်အရအိမ်ငှားနေထိုင်ကြတဲ့သူအများစုကအိမ်ထောင်တွေဖြစ်ပြီးဘဝရပညာတတ်တွေများပါတယ်။အရင်တော့ကတော့ကောလိပ်ဘဝရတွေကကိုယ်ပိုင်အိမ်နဲ့နေနိုင်မှုစိတ်ကူးလေးရှိကြပြီးအဲ့ဒီအတွက်အဓိကအကြောင်းရင်းနှစ်ခုရှိပါတယ်။ပထမတစ်ချက်အနေနဲ့တမယိုးကျတွေးခုံမှုအရာအိမ်ငှားနေတာကအင်ရှင်ရဲ့ချင်းငွေကိုဆက်နိုင်မှုအကူအညီပေးတာလို့ယူဆခဲ့ကြပေမဲ့နောက်ပိုင်းမှာတော့စီးပွားရေးအတက်အကျကျန်လာတာကြောင့်ကိုယ်ပိုင်အိမ်တလုံးဝယ်ဖို့အပြင်အခွန်ခရီးအရစ်ကျကြီးတွေနဲ့ပြုပြင်မှုကုန်ကျစရိတ်တွေပါရှိတဲ့အတွက်တခြားတနေရာမှာရင်းနှီးမြှုပ်နှံတာကိုပို့ပြီးတော့စိတ်ဝင်စားကြပါတယ်ပြီးခဲ့တဲ့နှစ်ကအမေရိကန်အိမ်ဈေးနှုန်းက900ခိုင်နှုန်းနီးပါးအထိမြင့်တက်ခဲ့တာကြောင့်အများစုကစီးပွားရေးမှာရင်းနှီးမြှုပ်နှံပြီးမှအိမ်ဝယ်ဖို့ကိုစဉ်းစားလာကြပါတယ်တဖက်မှာလည်းအိမ်ပိုင်ရှိထားတဲ့သူတွေကအပုံငွေရရှိစေဖို့သူတို့ပိုင်ဆိုင်တဲ့အိမ်တွေကိုငှားထားကြပြီးကိုယ်တိုင်ကလည်းအိမ်ငှားနေထိုင်ကြပါတယ်။ဒုတိယအကြောင်းရင်းကတော့ခံယူချက်တွေနဲ့သက်ဆိုင်ပါတယ်။လူလက်တန်းစားအများစုကမတူညီတဲ့မျိုးတွေမှာပြောင်းရွှေ့နေထိုင်ကြပြီးမျိုးကြီးတွေမှာအင်အားဈေးနှုန်းတွေမြင့်လာတာကြောင့်အိမ်တစ်ခါငှားဖို့ကိုတေချာစစ်စစ်ရွေးချယ်ကြရပါတယ်။မျိုးတမျိုးမှာအချိန်ကာလတစ်ခုအထိပဲနေထိုင်ကြသူတွေအတွက်တော့တိုက်ခန်းဝယ်တာထက်ခဏငှားနေလိုက်ကြကပိုအဆင်ပြေပါတယ်။လူတွေရဲ့ရွေးချယ်မှုတွေပြောင်းလဲလာတာနဲ့အများစီးပွားရေးအခွင့်အလမ်းတွေလည်းပေါ်ထွက်လာပါတယ်။
ဥပမာအဖြစ် wallpaper company တွေအနေနဲ့စီးပွားရေးကောင်းလာပြီးအထက်မြင့်အဆောင်ပိုင်းရှင်တွေကလည်းအဲ့ဒီကနေအကျိုးခံစားခွင့်ရရှိလာပါတယ်တချိန်တည်းမှာပဲလူလက်တန်းစားတွေနဲ့အိမ်ပိုင်းရှိတဲ့သူတွေကပါအငှားဈေးကွက်ထံဝင်ရောက်လာတာကအောက်ခြေလူတန်းစားတွေအတွက်အခက်တွေ့စေပါတယ်ရှင်။အမေရိကန်အင်ချမ်းမြေကုမ္ပဏီတစ်ခုရဲ့စင်စရာတွေအရကိုဗစ်ရောဂါဖြစ်ပေါ်ချိန်ကစပြီးအမေရိကန်ရဲ့အိမ်ငှားကတွေက30ရာခိုင်နှုန်းအထိတိုးလာခဲ့တာကြောင့်အကျက်တဲနဲ့ရင်ဆိုင်နေရပါတယ်။အမေရိကန်မှာအင်တလုံးကိုအဆင်ပြေပြေငှားနိုင်မှုအတွက်နှစ်စဉ်ဝင်ငွေဒေါ်လာ8000ဝန်းကျင်လိုအပ်ပြီးတော့2019ခုနှစ်ကထက်ဒေါ်လာ2000လောက်တိုးလာပါတယ်။ဟာဘက်တက္ကသိုလ်ရဲ့အစီရင်ခံစာအရအမေရိကန်ပြည်ထောင်စုမှအိမ်ထောင်စု 22.4 သန်းလောက်ရှိပြီးသူတို့ရဲ့အိမ်ငှားကားကငွေကြေးလုံခြုံရေးစံနှုန်းရဲ့30ရာခိုင်နှုန်းလောက်ပိုများနေပါတယ်။အဲ့ဒီအထက်က 12.1 သန်းလောက်ကဝင်ငွေရဲ့ထက်ဝက်ကျော်ကိုအိမ်ငှားကားအတွက်အသုံးပြုနေရကြောင်းသိရပါတယ်။နောက်ထပ်ပြဿနာတစ်ခုကအိမ်ငှားကားတိုးလာတာကလူငယ်တွေအတွက်ကိုယ်ပိုင်ဝန်နိုင်ဖို့ပတ်စံစုချိန်ပိုကျသွားတာမျိုးဖြစ်လာစေပါတယ်။ဒီအခြေအနေတွေကြောင့်တချို့သူတွေအတွက်ကလေးယူဖို့သိမ့်မစင်စားကြတော့အထိတက်ရောက်မှုရှိလာပါတယ်။တဖြည်းဖြည်းနဲ့ပိုင်ဆိုင်မှုပြင်းထန်လာတဲ့အငှားဈေးကွက်ကြောင့်အိုမက်အိမ်မက်ဖြစ်တဲ့သူတွေလည်းရှိလာပါတယ်။ဒီနှစ်အစောပိုင်းကဟာဘက်တက္ကသိုလ်ရဲ့စစ်တမ်းကောက်ယူချက်အရပြီးခဲ့တဲ့နှစ်ဇန်နဝါရီလအထိအမေရိကန်ပြည်ထောင်စုမှာအင်ဂျီယာမဲ့ဦးရေ6000ခွဲထိရှိလာပြီးတော့နှစ်စဉ်12ရာခိုင်နှုန်းတိုးလာကြောင်းတွေ့ရပါတယ်။အင်ဂျီယာမဲ့တွေများလာရတဲ့အဓိကအကြောင်းရင်းကငှားရင်းကားတွေတိုးလာတာနဲ့ကုသရောဂါဆိုင်ရာကင်းလွတ်ခွင့်စီးမြင်နေတက်တန်းကုန်ဆုံးသွားတာကြောင့်ဖြစ်တယ်လို့သူတီတီကပြောပါတယ်။လက်ရှိမှာအမေရိကန်အစိုးရကအင်ရအခက်ခဲတွေကိုလျှော့ချနိုင်မှုအတွက်မူဝါဒတွေကိုအကောင့်ချဖော်နေပြီးတန်ဖိုးနဲ့အင်ရစီမံကိန်းတွေနဲ့အင်ရမဲ့တွေကိုနေရာချထားရေးအစီအစဉ်တွေကိုအကောင့်ချဖော်လှုပ်ဆောင်ပေးလျက်ရှိပါတယ်။ဒါအပြင်မြို့ကြီးတွေမှာလည်းပြည်သူတွေအတွက်ငှားရင်းကဝန်ထုပ်ဝန်ဘိုးကိုလျှော့ချနိုင်မှုအသေးစားအင်ရတွေကိုတိစောက်ပေးနေပါတယ်။အမေရိကန်ပြည်ထောင်စုရဲ့အင်ချမ်းမြေဈေးကွက်ကအတိုးနှုန်းနဲ့အင်ဈေးနှုန်းတွေတက်လာတာကြောင့်အပြောင်းအလဲတွေကဖြစ်နေတော့မှာပဲ။ဒီအချက်ကြောင့်နိုင်ငံသားတွေရဲ့ကိုယ်ပိုင်အိမ်ပိုင်ဆိုင်နေမှုဆိုတဲ့အတွေ့အမြင်ကိုလည်းပြောင်းလဲစေပါတယ်။ဒါပေမဲ့အမေရိကန်ဟာလည်းတခြားနိုင်ငံတွေလိုပဲစင်ရချမ်းသာကိုဟောင်းမှုကဆက်ပြီးကျေပြန့်နေဆဲဖြစ်ပါတယ်။ဘလို့စီးပွားရေးကာလပဲဖြစ်ဖြစ်အောက်ခြေလူတန်းစားတွေကတော့အခက်ခဲတွေနဲ့ရင်ဆိုင်နေရတော့မှာပဲ။ဒါကြောင့်2024ခုနှစ်ရဲ့သမရရွေးကောက်ပွဲကပြည်သူတွေရဲ့အင်အားအခွင့်အရေးတွေအတွက်အပြောင်းလဲဖြစ်လာမလားဆိုတာကိုတော့စောင့်ကြည့်သွားကြရမှာဖြစ်ပါတယ်။ပရိသတ်တွေရဲ့အမြင်ကိုလည်းကွန်မန့်နှမ်းမှာမျှဝေပြီးသွားပါအောင်နော်။အစုံကြီးကြည့်ပြီးတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးများကြီးတင်ပါတယ်။နောက်ထပ်ဗီဒီယိုတွေမှာကျမတို့ပြန်လည်ဆုံတွေ့ကြပါမယ်ရှင်။